United အသင်းဘောအဖွဲ့ဝင်တွေဟာပြီးခဲ့တဲ့ရာသီကိုတုံ့တက်မှုတွေပြုလုပ်အပြီးမှာလီဘီယာအရစ်တန်ဟတ်ကိုအသင်းမှဆက်ပြီးထားရှိဖို့ဆုံးဖြတ်ခဲ့ကြပါတယ်။အရစ်တန်ဟတ်ဟာပြီးခဲ့တဲ့ရာသီပရီးမီးယားလိပြိုင်ပွဲမှာ United အသင်းရဲ့ရလဒ်ဆိုးတွေကြောင့်သူ့ရဲ့အနာဂတ်ဟာမရေရာမှုတွေဖြစ်ခဲ့တာပါ။ဒါပေမဲ့ Dutch လူမျိုးနီးပြားဟာ United အသင်းကို FA Player ရရှိအောင်ကင်သွယ်ပေးနိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒါကြောင့် United အသင်းဟာပြီးခဲ့တဲ့ရာသီကိုပြန်လည်တုံ့တက်ခဲ့ပြီးနောက်လီဘီယာအရစ်တန်ဟတ်ကိုဆက်ပြီးထားရှိဖို့ဆုံးဖြတ်ခဲ့တာပါ။ဒါ့အပြင် United အသင်းဟာ2025ခုနှစ်မှာစာချုပ်ကုန်ဆုံးမဲ့လီဘီယာအရစ်တန်ဟတ်ကိုစာချုပ်တန်တိုးဖို့ပါစီစဉ်နေတာဖြစ်ပါတယ်။2022ခုနှစ်က United အသင်းထံရောက်ရှိလာခဲ့တဲ့အရစ်တန်ဟတ်ဟာပထမရာသီမှာအသင်းကိုပရီးမီးယားလိပြိုင်ပွဲမှာအဆင့်သုံးနဲ့ကာရာဘောဖလားရယူပေးနိုင်ခဲ့တာပါ။ပြီးခဲ့တဲ့ရာသီမှာတော့အသင်းဟာလိပြိုင်ပွဲနဲ့ဥရောပပြိုင်ပွဲမှာရလဒ်တွေဆိုးခဲ့ပေမဲ့အဖေဖလာရယူနိုင်ခဲ့တာကအဲရစ်တန်ဟတ်ရဲ့ဒူရီယာယာတီကိုကဲ့တင်မှုဖြစ်ခဲ့ပါတယ်။ United အသင်းဟာအဲရစ်တန်ဟတ်ရဲ့နေရာမှာအစားထိုးဖို့ဒူချဲ၊ပိုချက်တီနို၊ဒီဇာဘီ၊တော်မတ်ဖရန်၊မက်ကန်နာ၊ဂရီဟမ်ပေါ်တာတို့အပြင်အင်္ဂလန်အသင်းနှိပြစောက်ကိတ်တို့နဲ့တင်းနေထောက်ခဲ့တာပါ။အဲရစ်တန်ဟတ်ဟာမန်စီးတီးယားအသင်းကိုအနိုင်ရခဲ့တဲ့အဖေဖလာပိုလူပွဲအပြီးမှာသူ့ကို United အသင်းပိုင်ရှင်တွေကအလိုမရှိတော့ဘူးဆိုရင်စူဖလာတွေရယူဖို့အခြားအသင်းတွေစီတွားရောက်မယ်လို့ပြောထားတာဖြစ်ပါတယ်။ဒါရှိလူမျိုးနီးပြားဟာလက်ရှိအချိန်မှာတော့အိုင်ပီစာမှာအနားယူအပန်းဖြေနေပါဗျ။အဲရစ်တန်ဟတ်ဟာ United အသင်းနီးပြားအဖြစ်ဆက်ရှိမယ်လို့အတည်ပြုချက်ရပြီးမှရာသီကြိုလေ့ကျင့်မှုတွေစတင်မဲ့ဇူလိုင်မှာကာရင်တန်ထံပြန်လည်ရောက်ရှိလာတော့မှာပါ။ United အသင်းဟာဇူလိုင်15ရက်မှာရာသီကြိုခြေစမ်းပွဲအဖြစ်ရိုစင်ဘော့အသင်းနဲ့ရှင်ပြိုင်ဖို့စီစဉ်ထားတာဖြစ်ပါတယ်။